ကျွန်တော်ခံစားမိဘူးလားတော့မသိဘူးဟိုကိုအရင်တုန်းကအမြဲတမ်းဆွဆွမြဲမြဲလှုပ်တဲ့အရာဆွဆွမြဲမြဲလှုပ်ခဲ့ဘူးတဲ့အရာအခုအဲ့ဒီအရာမလှုပ်ဖြစ်တော့ဒါပေမဲ့အဲ့ဒီအရာအကြောင်းကိုပြန်စဉ်းစားလိုက်လို့ရှိရင်အဲ့ဒီအရာလှုပ်ခဲ့တုန်းကအချိန်ကိုပြန်ရောက်သွားတယ်လို့ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်ရဲ့ ကျွန်တော်ကဒိုတာ2ကိုနှစ်ထောင်ဆယ်နှစ်လောက်ကတည်းကစဆော့ဘူးတဲ့သူအဲ့ဒီတုန်းကဗီတာကီးနေဗျာကီးရှိတဲ့သူပဲအဲဒါကိုဆော့လို့ရတဲ့အချိန်ပေါ့နော်အိုပန်ဗီတာတော့မဟုတ်သေးဘူးဒိုတာ2မထွက်ခင်တုန်းကလည်းဒိုတာ1ဆော့ခဲ့တဲ့သူပေါ့နော်ဆိုတော့ကျွန်တော်ရဲ့ငယ်ဘဝကျွန်တော်ရဲ့ကြောင်းတက်ခဲ့တဲ့အရွယ်ပေါ့နော်အလေတန်းအထက်တန်းနဲ့အဲဆေးကြောင်းတက်ခဲ့တဲ့အချိန
ตัวรู้มั้ยซะเปียโลคุยเก๋งอ่ะท็อกซิกဖြစ်တာမဖြစ်တာမပြောနဲ့ပြန်မွေးมาတော့มาပလေယာတွေချင်းချင်းရံပြစ်နေကြသေးတယ်ဆိုတော့ဒေါတာဆိုတဲ့ဂိမ်းကသူကဆော့လို့ရင်ကောင်းတာမဟုတ်သူကကြီးလို့လည်းကောင်းတယ်ဒီဒေါတာပွဲကြီးတွေကဘယ်လောက်ကြီးလို့ကောင်းလဲမကောင်းလဲတော့ကျွန်တော်တစ်ခါမှမကြည့်ဘူးတဲ့အခါကျတော့မသိဘူးဒါပေမဲ့ခန်းစားကြည့်လို့ရတယ်ကျွန်တော်ဟိုအရင်တုန်းကဆိုလို့ရှင်တီ
around roji lu kaung pe ma tngai jin ni ne phit ni de ka jaro pwe ji ya da pu pi lo myan myan sin san shi pi lo og prathama u song ti ai sa ya de ne ti ai 8 bo no ai ti ai 8 dong ga le jano msi ne paung pi lo a pye ma gathering le lu pi lo audience ni ne atutu ji ye ja ai ma dong ga le tot tot hype tot tot wo mai de ji lu yan kaung pi lo jano e-sport pwe a ji ji ko a pye ma ji bu de ha naw ta khu shi de အဲ့ဒါကတော့ဒေါတာပွဲတော့မဟုတ်ဘူး Mobile Legend ပေါ့နော် Mobile Legend ကျွန်တော်ကိုယ်တိုင်လည်းမဆော့တဲ့အခါကျတော့အရင်ကြီးတော့မဟိုက်ဘူးပေါ့ဒါပေမဲ့ကြည့်လို့ကတော့ကောင်းတယ်ပွဲရဲ့ Atmosphere တွေသူတို့ပရိသတ်တွေအဲ့ Stage Scene ကြီးတွေအော်ဆောင်းပိုင်းတယ်ဆောင်းပိုင်းတယ်ဆိုတော့ဒေါတာပွဲသာဆိုရင်ဘလောက်တောင်မိုက်လိုက်မလဲခင်ဗျားတို့စဉ်းစားကြည့်ပေါ့ကျွန်တော်အနေနဲ့မှလောလောဆယ်ဆော့ရတာတော့မကြိုက်တော့ပေမဲ့ကြည့်ရတာကိုတော့ကြိုက်နေသေးပဲပေါ့နော်အဲ့ဒီ face လေးမှရှိတယ်ဒါပေမဲ့ကျွန်တော်မှအိမ်မက်တစ်ခုရှိခဲ့တယ်ဒေါတာပွဲကိုပေါ့နော်တကယ်ဒေါတာပွဲအကြီးကိုအကြီးစားတစ်ခုကိုအပြင်မှာကြည့်ရမယ်တနေ့တော့အပြင်မှာကြည့်ကိုကြည့်ခွင့်ရရမယ်ဆိုပြီးတော့အိမ်မက်ကြီးရှိခဲ့တယ်ပေါ့နော်နောက်ပိုင်းကျတော့ဒေါတာမဆော့ပြတော့တဲ့နောက်ပိုင်းမှာတော့အဲ့ဒီအိမ်မက်ကအလောက်ကြီးမကြီးမားတော့ဘူးမျောလင်းချက်လည်းတိတ်မရှိတော့ဘူးအနည်းဆက်ဆုံးပြောရရင်TI တရုတ်မှာလုံတုံးကတရုတ်ဆိုတော့နီးတယ်ပေါ့နော်တရုတ်လောက်တော့သွားကြည့်နိုင်ပါပါဆိုပြီးတော့လုံလိုက်သေးတယ်အဲ့ဒါနဲ့ကျွန်တော်လက်မှတ်ကိုလှုပ်ပြီးဝယ်တာမရဘူးမရတော့မကြည့်ရဘူးပေါ့နော်ဒါပေမဲ့အခုအဲ့ဒီအိမ်မက်အကောင့်ထဲပို့ဖို့အတွက်အချိန်ကောင်းကွက်တီကိုရောက်နေပြီဘာဖြစ်လို့လဲဆိုတော့ ESL က2024ပေါ့နော် ESL 2024 Bangkok နာမည်ရတဲ့အတိုင်းပဲ Bangkok မှာလုံမှာဆိုတော့ကျွန်တော်လည်း Bangkok မှာရှိနေဆိုကြည့်ဖို့အတွက်ဖြစ်လာဒါမဲ့ပြဿနာကအရင်တော့ကဒေါတာဆော့ခဲ့တဲ့ကျွန်တော်တငယ်ချင်းတွေကအခုတယောက်တကွဲတပြားတွေဖြစ်နေကြတယ်ဒီလား industry တွေမတူကြတော့ဘူးအရင်ကလိုကျောင်းသားတွေမဟုတ်တော့ဘူးလေဗျာတည်ရမလားကို့အလုပ်ကို့အကင်နေနေဖြစ်နေကြပြီမိမရတဲ့သူတွေကလည်းရကလေးရတဲ့သူတွေကလည်းရအဲ့လိုတွေဖြစ်ကုန်ကြပြီဆိုတော့ကြည့်ရမယ့်သူကမရှိဘူးဖြစ်နေကျွန်တော်ဟိုတလောတော့ကတော့မှ profile မှာတင်လိုက်သေးတယ်ဒီပွဲကြည့်မယ့်သူရှိလားပေါ့နော်ကြည့်မယ့်သူရှိလို့ရှိရင် join ရင်လို့ဆိုပြီးတော့ဆိုတော့အဲ့ဒါအတော့ကိုလည်းအဖြေလေးတစ်ခုပေါ်လာတယ်ဒီ laptop တွေရောင်းနေ Aphrodite မြန်မာလေအဲ့ဒီကနေပြီးတော့အစီအစဉ်လေးတစ်ခုလုပ်ထားတယ်အခုကျွန်တော်ဒီဗီဒီယိုစတင်တဲ့အချိန်ကနေစပြီးတော့သူတို့စီကနေပြီးတော့ gaming laptop တွေဝယ်မယ်ဆိုလို့ရှိရင်ကျွန်တော်နဲ့အတူတူ ESL One Bangkok ကိုကြည့်ဖို့အတွက်အခွင့်ရရမယ်ဆိုတော့ lucky draw ကိုကျွန်တော်တို့နှစ်ယောက်စာစီစဉ်ထားတယ်ပေါ့နော်အဲ့ဒီနှစ်ယောက်တော့ကိုနော်လေရင်လက်မှတ်အသွားအပြန်ရောနေစားစရိတ်ရောဈေးအကုန်အငိမ့်နော်ပွဲလက်မှတ်တွေပါတယ်လေအကုန်ပြီးစီတခုတော့ရှိတယ်အဲကိုစီမှာpassport လေးရှိရမယ်ပေါ့နော် passport လေးတော့ ready ဖြစ်နေရမယ်မဟုတ်လို့ရှိရင်အခုမှ passport စရှောက်ရမယ်ဗျာဆိုလို့ရှိရင်တော့မမီလောက်တော့ဘူးပွဲက December 17ရက်နေ့မှာစမှာ73 45 3ရက်စပေါ့နော်အဲ့3ရက်စစလုံးအတွက်လက်မှတ်စီစဉ်မိမယ်ကျွန်တော်နဲ့အတူတူကြည့်ကြမယ် okay ဟုတ်ပါပြီဆိုတော့ဘယ် laptop တွေရှိလဲကျွန်တော်ကဘယ် laptop တွေကို recommend ပေးမလဲအဲ့ဒါနဲ့ပတ်သက်ပြီးတော့အာကျွန်တော်တန်တဲ့ဟာလေးတွေရွေးထုတ်ထားတာရှိတယ်အဲ့လေးပြောပြမယ်ပထမဆုံးတစ်ခုကဒီ Acer Helios 3D 15ဆိုတဲ့ကောင်ခုဒီမှာပြထားတယ်ပေါ့နော် 9i9 3900HX နဲ့
32 gig နဲ့ one terabyte ssd 55 လက်မှာပေါ့နော် rtx 4080 နဲ့ဒီကောင်ရဲ့ msrp က 32000 ဒါပေမဲ့ပုံမှန်လင်းလင်းပဲပြောကြပါစို့အဲ့ဒီဈေးကတော့မတန်တော့ဘူးเนาะ msrp ဈေးကတော့မတန်တော့ဘူးဒါပေမဲ့ aphrodite မှာရောင်းနေဈေးကတော့မဆိုးဘူးဘက်9000ပေါ့နော်ညမငွေလက်ရှိကျွန်တော်ဒီနေ့ပေါက်ဈေးနဲ့ဆိုလို့ရှိရင်တော့ဒါလောက်ရှိတယ်ဒါပေမဲ့ခင်ဗျားဗီဒီယိုကြည့်တဲ့အချိန်မှမူတည်ပြီးတော့ဘတ်ဈေးအတက်အကျနေတော့အပြောင်းလဲရှိနေတာပေါ့ကျွန်တော်အခုပြောမယ့် laptop တွေအကုန်လုံးကအစ်စ်တွေကြီးပဲเนาะ Aphrodite မှာအခုတော်တော်စေအစ်စ်တွေကြီးပဲရောင်းတာစက္ကန့်တွေမဟုတ်ဘူး Okay ပြီးတော့နောက်တစ်ခုဒါ Gigabyte ရဲ့ Aero 16 OLED နာမည်တဲ့အတိုင်းပဲ OLED 16 လက်မှာ 13700H နဲ့ 16GB DDR5 နဲ့ 1TB SSD RTX 4060 နဲ့ဒီကောင်ကတော့ဘယ်လိုပြောမလဲဒေါ်လာတွေဘာလို့ဆောက်မယ်ဆိုလို့ရှိရင်ကတော့အဆင်ပြေတယ်ပေါ့เนาะဒါပေမဲ့ Triple A title game တွေကို higher setting နဲ့เนาะသူ့ရဲ့ 4K resolution မှာ native sourcing လို့ကတော့မဖြစ်နိုင်ဘူး။ဒါပြောမှာဆို mid range gaming laptop ဒါပေမဲ့သူကဘယ်လိုခေါ်မလဲ gaming laptop အပြည့်အဝရေလို့မဟုတ်ဘဲနဲ့ lifestyle laptop အနေနဲ့လည်း hybrid လေးဖြစ်သွားတာပေါ့။เนาะလုံးဝကြီးအမြဲတမ်း game ကြီးပဲဆောက်နေမဲ့သူမျိုးမဟုတ်ဘူး။ game ကိုတစ်ခါတလေလောက်ပဲဆောက်မှန်ဆိုတဲ့သူမျိုးတွေအတွက်ကတော့ဒီကောင်လေးမဆိုးဘူး။ဒီကောင်ရဲ့ MSRP က9000ကျွဲပေါ့เนาะဘတ်9000ကျွဲ Aphrodite ကရောင်းမဲ့ဈေးကဘတ် 48000 Okay အဲ့ဒါဒီအကုန်လုံးထက်အတန်ဆုံးတစ်ခုရှိတယ်အဲ့ဒါကလုံးဝစွန်းချမ်းနဲ့ RTX 4080နဲ့เนาะ RTX 4080နဲ့ laptop ကိုခင်ဗျားတို့ဈေးအပေါ်ဆုံးဘယ်လောက်မြင်ဘူးလဲအစ်စ်ကိုပြောတာเนาะကျွန်တော်မြင်မှုသမျှတွေမှာတော့ဒီကောင်အပေါ်ဆုံးနဲ့မှာပါတယ်အဲ့ဒါ Gigabyte ရဲ့ Aorus 70H 18လက်မှာเนาะ18လက်မှာမလေးCore i7-13700H ဆိုတော့ CPU ကတော့အမြင့်ဆုံးထဲမှာမပါဘူးဒါပေမဲ့တော်တော်လေးကောင်းတယ်ပေါ့နော် RTX 4080နဲ့18လက်မှာ 1080p ဆိုတော့ display တွေဘာတွေကလဲတော့အကောင်းဆုံးတော့မဟုတ်ဘူး 16GB RAM နဲ့ 1TB SSD နဲ့အဲ့ကောင်ကိုဘတ် 9500 RTX 4080 laptop ကို 9500 အဲ့ကောင်ကြီးကစွန်းတန်အဲ့ဘယ်လိုခေါ်မလဲ desktop replacementgame အတွက်ကြီးပဲတီးသန့်လိုချင်တာဆိုလို့ရှိရင်ဒီကောင်တော်တော်မိုက်တယ်အာ display တွေတို့เนาะ CPU တွေတို့အဲ့ကောင်တွေကတော့အမြင့်ဆုံးအကောင်းဆုံးတော့မဟုတ်ဘူးပေါ့4080 9000ကျွဲနဲ့ရတာနဲ့နေမတန်နဲ့ခင်ဗျားတို့ Okay ဆိုတော့အဲ့လောက်အများကြီးမတုံးကျင်ဘူးเนาะအာဈေးနဲ့ခက်နေနေရအောင်မရှိမလဲဆိုလို့ရှိရင် mirage တွေအနေနဲ့မှလည်းကျွန်တော်ရေးပြထားတာရှိတယ်အဲ့ဒါက Asus ရဲ့ TUF ပေါ့เนาะ TUF F15 အဲ့ကောင်က Core i7 13620H နဲ့ 16GB RAM နဲ့ 512GB PCIe SSD နဲ့ 55 လက်မ RTX 4050 နဲ့အဲကောင်ကို Aphrodite ရောင်းဈေးက 3,600 ဟုတ်နည်းနည်းခက်ကြီးကြီးတွေကလိုချင်တယ်18လက်မတွေကလိုချင်တယ်ဆိုလို့ရှိရင်ကြတော့ TUF Gaming F17 တခုရှိတယ်အဲကောင်က Core i7-13620H နဲ့ 16GB 512GB SSD 18လက်မ RTX 4060 နဲ့ဆိုခုနကကောင်က4050ဒီကောင်က4060အဲ့ဒါကိုမှမဒီကောင်က18လက်မဖြစ်သွားမယ်ဘတ်3900ဒီကောင်ကတော့နည်းနည်းပိုတန်တယ်လို့ကျွန်တော်ခန်းစားရတယ်ဒါပေမဲ့3900ဆို4000ဖြစ်နေပြီနော်ခုနက RTX 4080ကဘယ်လောက်5000ကျွဲဘယ်လောက်မှမကွာတော့4060နဲ့4080နဲ့က performance ကအကြီးကွာစဉ်းစားဖို့ပြောတာနော်အဲ့လိုမျိုးမဟုတ်ဘူးgaming laptop ဆိုလို့ရှိရင် ROG မှာကြိုက်တာဆိုလို့ရှိရင်ကြတော့ဒီကောင်ရှိတယ်ဒီကောင်က Strix G16 Core i9-13980HX CPU က Xeon Mi-10 CPU 16GB နဲ့ 1TB 16 လက်မ 165Hz RTX 4060ဒါပေမဲ့ဒီကောင် RTX 4060နဲ့ပဲဆိုပေမဲ့ ROG ဖြစ်နေတဲ့ခါကျတော့ဈေးကတော့နည်းနည်းလေးများမယ်ပေါ့နော်ဘတ် 9400-60016လက်မ Aston ကြီးလိုချင်တယ်ဆိုလို့ရှိရင်ကြတော့ဒီကောင်ရှိမယ် Core i9-13980HX 32GB 1TB 16လက်မအောင်မှာဒီကောင်က Quad HD 240Hz RTX 4070 ਨੇ အဲကောင်က 6500-880 ဆိုအခုကျွန်တော်ပြောပြလိုက်တဲ့ဈေးတွေကခင်ဗျားတို့သတိထားမိလိမ့်မယ်တော်တော်လေးသက်သာတယ်တော်တော်လေးကိုသက်သာတယ်ဘလောက်တောင်သက်သာလဲဆိုလို့ရှိရင် Aphrodite ကကျွန်တော်ပြောထားတယ်နော်ကြိုက်တဲ့နေရာမှာရှာအစ်တော်ဖြစ်ရမယ်နော် second hand နေတော့ဈေးသွားရှင်လို့မရဘူးအစ်အချင်းချင်းတို့ထက်ဈေးပိုနေတဲ့ source တခုခုတွေ့လို့ရှိရင်တို့လာပြောအဲ့ဒီဈေးကိုလိုက်ပြီးတော့ match လုပ်ပေးမယ် lowest price ဖြစ်စေရမယ်ပေါ့နော်အဲ့လိုအာမခံရတယ်အစ်အချင်းဖြစ်ရမယ်နော် okay ဆိုတော့ကျွန်တော်အခုပြောပြမယ့်ကောင်တွေကကြတော့ gaming laptop တွေတော့မဟုတ်တော့ဘူးဒီ section ကတော့လုံးဝဈေးအသက်သာဆုံးနဲ့
performance လက်ခံလို့ရတဲ့အထက်ကလိုချင်တယ်ဆိုလို့ရှိရင်ကျတော့ဒီ Xiaomi ရဲ့ Redmi Book 15ရှိတယ် Core i5 11300H နဲ့ CPU ကတော့နည်းနည်းနောက်ကျနေပြီ 8GB ပါမယ် 512GB SSD နဲ့ 15.6 လက်မှဘတ်12000တော်တော်တန်တယ်ဟာအခုဒီငွေဈေးနဲ့မှာသိန်း20မပြည့်တဲ့ဈေးနဲ့လူလူတူတူ laptop ရအစ်စ်ကိုပြီးတော့ Vivo Book Go 15ရှိသေးတယ်အဲ့ကောင်က Ryzen 5 5520U နဲ့ 8GB DDR5 512GB 15.6 လက်မှအဲ့ဒါကို Aphrodite ရဲ့ရောင်ဈေးက13,585ဘတ်လုံးဝလုံးဝဈေးအပေါ်တကအပေါ်ဆုံးထဲမှာဆိုလို့ရှိရင်ကျတော့ HP ရဲ့ဒီကောင်လေးရှိမယ် HP 15နဲ့ဒီကောင်က Ryzen 3 5320U 8GB 256GB PCIe 15.6 လက်မှဘတ်က1500ဒီကောင်ကတော့ကျွန်တော် personally တိတ်ပြီးတော့ recommend မပြုဈေးကတော့ဘတ် 1500 ဆိုတော့တော်တော်လေးတော့တတ်တာပြီမဲ့ SSD ကလည်းတော်တော်နည်းသားဗျပြီးတော့ CPU ကလည်းတော်တော်လေးတော့ under power ဖြစ်လိမ့်မယ်ဒီကောင်တော့ရန်ကြီး recommend မပြု ASUS ရဆိုလို့ရှိရင်ဒီကောင်ရှိမယ်ကောင် Core i3 1115G4 4GB ဟမ်လောက်ပါနဲ့ 4GB Chrome tab နှစ်ခုနဲ့ဆိုပြည့်သွားပြီ 512GB SSD ဒီကောင်က SSD လေးတော့နည်းနည်းပုံများတယ် 14 လက်မှ Full HD IPS ဒီကောင်က RAM tab မြင့်မှရမယ်ဒီတိုင်းနဲ့တော့အသုံးလို့မဖြစ်နိုင်ဘူး2024မှာ 4GB နဲ့ကတော့ no no ပေါ့နော်ဒီကောင်ကဘတ် 1693 တော့3ကဘယ်ရပါလားတို့693ဆိုလဲ693ပေါ့နော်ဆိုတော့ကျွန်တော်တို့ရွေးထုတ်ပေးထားတဲ့ list လေးတွေကတော့အဲ့လောက်ပဲဆိုတော့ထုံးစံတိုင်းမယ် Aphrodite မြန်မာကနေပြီးတော့ရောင်းပေးတဲ့ဒီ laptop တွေအကုန်လုံးကို warranty တစ်နှစ်ပေးမယ်ခင်ဗျားကရန်ကုန်မှာဝယ်လိုက်ပြီးတော့ဘန်ကောက်မှာပဲပြင်ညင်လားဒါမှမဟုတ်ဘန်ကောက်မှာဝယ်ပြီးတော့ရန်ကုန်မှာပြင်ညင်လားနှစ်နေရာစလုံးမှာအဆင်ပြေတယ်တခုတော့ရှိတယ် ESL ပွဲကြည့်ဖို့အတွက်က gaming laptop တွေပဲအကျုံးဝင်တယ်ကျန်တဲ့ laptop တွေကတော့အကျုံးမဝင်ဘူးဆိုတော့ video လေးကတော့ဒီလောက်ပဲခင်ဗျားတို့လည်းDota 2နဲ့ပတ်သက်ပြီးတော့ဘလို့အတွေ့အကြုံလေးတွေရှိလဲဘလို့အမှတ်တရလေးတွေရှိလဲเนาะဒီ ESL Bangkok 2024မှာဘယ်အသင်းတွေကိုမြင်ရဖို့ရောခင်ဗျားတို့မျှော်လင့်လဲဘယ်အသင်းတွေပါမယ်ဆိုလို့ရှိရင်ပို hype မလဲအောက်က comment တွေမှာငွေရဆွေးနွေးခွင့်သာလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပါ